ဒီနေ့နားဆင်ကြရမှာကတော့နှွေနှွေငိမ့်အေးရဲ့ချစ်ကပါငယ်လေးတဲ့ကချစ်သူများကန္တာဖြစ်ပါတယ်သစ္စာတော်တောတာရှင်များရွှင်လန်းချမ်းမြေကြပါစေရှင်ချစ်ကပါလေးတွေကချစ်သူများအတွက်ဘယ်အသည့်ဟာအရေးကြီးဆုံးလဲအမှတ်နှစ်ကိုဝေမျှပါစေသားတို့သမီးတို့ကြီးမင်္ဂလာပါကွယ်ပြီးခဲ့တဲ့ပတ်ကအမှတ်တစ်မှာအထက်တန်းကြတဲ့ဘဝကိုရရှိဖို့မိမိကိုယ်ကိုတည်တဲ့အသည့်ကိုဖြစ်စည်းမှသာပြည့်စုံလုံလောက်တဲ့အထက်တန်းကြတဲ့ဘဝကိုအောင်မြင်စွာတည်ဆောက်နိုင်မယ်လို့မိမိဆိုခဲ့တယ်နော်ဆိုလိုတာကတော့အခုမိမိပြုလုပ်နေတဲ့အလုပ်ကိုတန်ဖိုးထားပြီးကြိုကြိုဆာဆာအကောင့်ထဲဖို့အခုမိမိနဲ့အတူရှိနေသူနဲ့တင့်တင့်ညီညွတ်အောင်ပေါင်းအခုပစ္စုပန်ကာလကိုအကျိုးရှိရှိအသုံးချမိမိဘာလုပ်နေတယ်ဆိုတာကိုသိအောင်ကြည့်နိုင်မှသာအောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုပေါ်ပေါက်လာနိုင်တယ် No thyself မိမိကိုယ်ကိုသိပါဆိုတဲ့စကားကကျယ်ဝန်းထွေပြားလာတယ်မိမိဘာကိုလုပ်နေတယ်အဲ့ဒီအလုပ်ကိုဘယ်လိုလုပ်နေတယ်အဲ့ဒီအလုပ်ပေါ်ဘယ်လိုသဘောထားတယ်အလုပ်ကတိုးတက်အောင်မြင်နေတယ်ဒါမှမဟုတ်ဆုတ်ယုတ်ကျဆင်းနေတယ်တိုးတက်နေရင်ဘယ်လိုထိန်းပြီးဆက်လက်အကောင့်ထဲပေါ်သွားမယ်ဆုတ်ယုတ်ကျဆင်းနေရင်ဘလို့ပြန်လဲပြင်ဆင်အင်အားဖြစ်တင်ပြီးဆက်လက်အကောင့်ထဲပေါ်မယ်စသဖြင့်ရှင်းရှင်းလင်းလင်းခွဲခွဲပြပြတိမြင်သဘောပေါက်ခြင်းမျိုးကိုဆုလိုတာပဲအဲ့ဒီအတိသဘောအမြင်မျိုးမရှိပဲအချိန်ရှိခိုက်လုံးလာဆိုင်ပြီးအရင်အနည်းဘလောက်များများနဲ့ဘလို့ပဲအားထုတ်ပြီးစူးစမ်းစူးစမ်းထိရောက်အောင်မြင်နိုင်မှာမဟုတ်ဘူးလောကီကိစ္စများကိုမပြောနဲ့မိမိကိုယ်ကိုမိမိတိမှသာအမှန်တရားကိုတိမယ်မိမိရဲ့လုတ်ကြိုက်မှုဟာဘာမှမသိရင်မိမိဘဝအတွက်အဖိုးတိုက်တန်လာတဲ့အမှန်တရားကနီးရက်နဲ့ဝေးနေမှသာဖြစ်တယ်မိမိကိုယ်ကိုမိမိတိချင်းကြောင့်လူလိမ္မာပညာရှိဘဝကိုတက်လန်းသွားနိုင်တယ်လို့လောကနီတိကျမ်းအစိုးအမိန့်မှာဖော်ပြတယ်မိမိလုတ်တဲ့အလုတ်ကိုလုတ်ရင်းမိမိဘဝကိုအမှန်တိုင်းမြင်ခြင်းမိမိလုပ်နေတဲ့အလုပ်ကိုလက်တွေ့ကျကျသိမြင်ခြင်းကမိမိဘဝတိုးတက်ကြီးပွားစေတဲ့အကြောင်းတရားများမှအရင်းခံကြတယ်။အကောင်ဆိုးအကြောင်းကျိုးကိုမျှော်ခေါ်စဉ်းစားတတ်သူတိုင်းဟာမိမိရဲ့အကျင့်ဆိုးဇရိုက်ဆိုးတစ်ခုကိုမြင်ရင်ချက်ချင်းမောင်းထုတ်ဖယ်ရှားပစ်ကြမှာဖြစ်တယ်။အကယ်၍မိမိလုပ်တဲ့အလုပ်ဒါမှမဟုတ်အကြံစီတစ်ခုကလွဲမနေပြီးမိမိသွားလို့ရပန်းတိုင်နဲ့ဆန့်ကျင်ဖီလာဖြစ်နေတာကိုသိလိုက်မြင်လိုက်တာနဲ့တပြိုင်နဲ့ချက်ချင်းပြုတ်ပြင်ကြရမယ်။အတိတရားဆိုတာဘဝရှေ့ဆောင်မိရှူရောင်လို့အစိုးစမှတ်ပြုတ်ကြတယ်။အလင်းကိုဆောင်းနိုင်တဲ့အတိတရားကမိရှူရောင်ပမာဘဝကိုရှေ့ဆောင်နိုင်မယ်။အလင်းကိုဆောင်းနိုင်တဲ့အတိမျိုးကမိမိဘဝနဲ့ပတ်ဝန်းကျင်လောကပေါ်ထင်ရှားပြီးဝေဖန်သုံးသပ်နိုင်ရမယ်။ဘဝကိုအခြေမခံတဲ့အတိနဲ့အတိကိုအခြေမခံတဲ့ဘဝတို့ဟာအချီးနီးပဲဖြစ်တယ်လူဘဝခီးဟာရေစုံခီးတစ်ခုမဟုတ်ဘူးရေဆန်ခီးရှည်ကြီးတစ်ခုဖြစ်တယ်ပန်းခင်းတဲ့လမ်းမဟုတ်လို့ရေဆန်ခီးမှာတွေ့သည်မကြုံသည်မအရခသိန်းကအေးပါအရာရောက်ကြတာကြီးပဲဖြစ်တယ်ဘဝနဲ့နှိုင်းပြီးပြောရရင်ဒီလောကကြီးမှာအေးမကြီးပော့ပော့တန်တန်သဘောထားရမယ်ကိစ္စရဲ့လို့တခုမှမရှိဘူးအလုံးအရေးကြီးကြတယ်အသက်ရှင်နိုင်ဖို့အတွက်စားဝတ်နေရေးကအရေးကြီးတယ်စားဝတ်နေရေးမှာမကြောက်မကြမတောက်မတချောမွေ့အစဉ်ပြေရေးကအရေးကြီးတယ်ပျော်ရွှင်ချမ်းမြေစွာနေထိုင်ရေးကအရေးကြီးတယ်လူအသည့်လူအမြင်ရှိရေးနဲ့လူအများနဲ့ပြည်ပြည်လဲလဲပေါင်းတင်ဆက်ဆံရေးကအရေးကြီးတယ်အခုမိမိလုပ်နေတဲ့အလုပ်ကအရေးကြီးတယ်ခုမိမိနဲ့အတူရှိနေတဲ့သူကအရေးကြီးတယ်ဒီလိုပဲမိမိမျက်မှောက်ပြုနေရတဲ့အချိန်ကလည်းအရေးကြီးပြန်တယ်အဲ့ဒီလိုအရေးကြီးဆုံးအရာတွေထဲမှာမိမိဘာလုပ်နေတယ်ဆိုတာကိုရှင်းရှင်းလင်းလင်းသိရှိပြီးမိမိကိုယ်ကိုကြည်ကြည်လင်းလင်းသိမြင်ခြင်းကသာအရေးကြီးဆုံးအရာရောက်ဆုံးဖြစ်တယ်ဘာကြောင့်လဲဆိုရင်မိမိဘာလုပ်နေတယ်မိမိကိုယ်မှာဘာဖြစ်နေတယ်ဆိုတာကိုသိမြင်ခြင်းအပြင်ဘဝအတွက်အရေးကြီးလာပါတယ်ဆိုတဲ့
ဆာဝိနေကြီးအစဉ်ပြေကြီးပျော်ရွှင်ချမ်းမြေကြီးပေါင်းတင်းဆက်ဆံကြီးကျမ်းမာကြီးလူတိလူလိမ်မာရရှိကြီးမိမိဘဝတွတ်တဲ့အောင်မြင်ရတို့ကိုပါတခါတည်းပြီးပြေဆုံးသွားလိမ်မယ်တားတို့တမီးတို့ကြီးအရေးကြီးဆုံးကကိုယ့်ကိုယ်ကိုတည်တဲ့သူဟာဖျားသခင်ကိုလည်းတည်တယ်ဖျားသခင်ကမိမိကိုတည်တာကိုလည်းခံစားသိရှိတယ်. တိမောသေဩဝါဒစာဆောင်ဒုတိယဆောင်ခန်းကြီး1ငယ်10မှာဖျားသခင်သည်လူတို့ကိုတည်ကျွမ်းတော်မူ၏လို့ဖော်ပြထားတယ်။လူသားတွေအထူးသဖြင့်ယုံကြည်သူတွေဟာဖျားသခင်ကိုတည်ကျွမ်းရင်ထာဝရအသက်ကိုရမှာဖြစ်တယ်။အာတိတ်သမုတ်တရာမှာနေတဲ့နှဲ့ငယ်တမျိုးဟာအုပ်စုတွေဖွဲ့ပြီးကမ္ဘာမြောက်ပိုင်းမှာရှိတဲ့ကြောက်ဆောင်တွေပေါ်များတဲ့ရက်ဒေသမှာအတိုက်လုံနေထိုင်ကြတယ်။ သူတို့ဟာထောင်ထဲချီပြီးအုပ်စုဖွဲ့ကြပြီးကျင်းမြောင်းတဲ့ကြောက်စွန်းတွေမှာအတိုက်လုံစီတန်းပြီးဥတွေဥချလေရှိတယ်။အကျယ်ဝန်းတဲ့အတိုက်တွေအရေအတွက်ကိုနှိုင်းရှင်လို့ရှိရင်အင်မတန်များပြားပြီးကိုယ်အတိုက်နဲ့ဥတွေကိုဘယ်လိုမှတ်မိနိုင်စရာမှမရှိဘူး။အဲ့ဒီနှက်ဥတွေဟာအရွယ်အစားအတူတူအယောင်လဲတူညီနေလို့မိခင်ဖြစ်သူကမိမိနှက်ဥကိုမှတ်သားလို့ရရှိခြင်းက အလွန်ပဲထူးဆန်းနေတယ်။ငှက်တုတေသူတွေဟာမိခင်ညှက်မာကြီးရဲ့မှားယွင်းခြင်းမရှိဘဲမိမိဥကိုမိမိမှတ်မိခြင်းတွေအံ့ဩကြတယ်။အဲ့ဒီလိုတာမာငှက်တကောင်ကားတောင်ကိုဥကိုကိုမှတ်မိသိရှိရင်ဖဖျားခင်ဟာလဲသူဖန်ဆင်းတဲ့သူ့ရဲ့တားသမီးတွေကိုတူးစီတူးစီရင်းနှီးစွာတည်တော်မူတယ်။တို့တွေအစဉ်စားတွေးခေါ်တာတွေတို့တွေရဲ့လှုပ်ရှားမှုတွေ ဆုံးဖြတ်ချက်ချမှတ်ခြင်းတွေကိုလည်းတည်တော်မူတယ်။တို့တွေရဲ့လူမှုကိစ္စအဝဝကိုလည်းနတ်နဲ့မိုးလင်းကမိုးချုပ်အထိစောင့်ကြည့်စောင့်ရှောက်ပေးတော်မူတယ်။ဒီလိုဘုံတကိုးတော်ကြီးမြတ်တော်မူတဲ့အတွက်ကြောင့်ဆာလံဆရာကထို့သူတော်ညံသည့်အံ့ဖွယ်ဖြစ်၍ကျွန်ုပ်မတတ်နိုင်ပါ။မြင့်မြတ်သည့်ဖြစ်၍ကျွန်ုပ်မမိနိုင်ပါလို့တရားသုံးဆယ်ကုကုမြောက်သောဆာလံအပိုက်ငယ်ချက်မှာဖော်ပြထားတယ်။
ူရဲ့ဒုက္ခဝေဒနာနာကျင်ခြင်းနဲ့စိတ်ပြည့်ဝမ်းနည်းခြင်းကိုလည်းတည်တော်မူတယ်။ဒါကြောင့်တို့တွေလည်းဘုရားသခင်ရဲ့တားဆီးသမီးမှန်တွေအဖြစ်မိကိုမိမိသိရင်အမှားတွေပြင်းအပြစ်တွေမလုံနဲ့။ဘုရားသခင်ကိုယုံကြည်အားကိုးပြီးဘုရားသခင်ရဲ့စကားကိုနားထောင်ရမယ်။ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး3ငယ်17မှာယေရှုခရစ်တည်းဟူသောခြားလျက်ရှိသောတိုက်မြင့်မှတပါအခြားသောတိုက်မြင့်ကိုအဘယ်သူများမချနိုင်လို့ဖော်ပြထားတယ်။သခင်ယေရှုတည်းဟူသောအုတ်မြစ်ကိုအခြေခံရမယ်။ဘုရားသခင်အလိုတော်တိုင်းသွာလာနေထိုင်ဖို့အရေးကြီးတယ်။ခရိယန်ပိသားဖို့လိုတယ်။တခါကဖလော်ရီဒါပြည်နယ်တောင်ပိုင်းမှာအဆောက်အဦတစ်ခုပြိုကျတယ်။အဲ့ဒီအဆောက်အဦကခိုင်ခန့်တဲ့အုတ်မြစ်ပေါ်မှာတိဆောက်ခဲ့ပေမဲ့အသုံးပြုတဲ့ပစ္စည်းတွေကစံချိန်မမီလို့ပြိုကျပျက်စီးခဲ့ရတယ်တဲ့။ဒါကြောင့်တို့တွေဟာစိတ်ရောကိုယ်ပါဘုရားခင်အလိုတော်တိုင်းအသက်ရှင်နေထိုင်ရမယ်။ဘုရားခင်ကိုနေ့စဉ်အားကိုးရမယ်။ကောင်းတဲ့အသက်တာကိုတည်ဆောက်ဖို့တေချာစိတ်ချရတဲ့အုတ်မြစ်တည်းဟူသောခရစ်တော်ပေါ်မှာတည်ဆောက်ရမယ်။တခြားအုတ်မြစ်မရှိပါဘူး။အဲ့ဒါဟာဘယ်အတိအရေးကြီးဆုံးလဲဆိုတဲ့အချက်ရဲ့အဖြေပဲ။မိကိုယ်ကိုမိမိတည်တာတဲ့ဘုရားသခင်ကိုတည်တာကပိုပြီးအရေးကြီးဆုံးဖြစ်တယ်။အဓိကကြတဲ့အရင်းခံအကြောင်းဖြစ်တယ်။ gain ဒီနေ့တော့ဒီလောက်ပဲနော်။မင်းတို့ရဲ့ချစ်မိမိ။ချစ်ခြင်းများ၊ချစ်ခွက်ခြင်းများ၊ခံစားရင်ယူစည်းကြမည်။နှလုံးသားဟာအစဉ်မပြောင်းလဲပါဖြောင်းလန်းစေသာဒီရဲ့လမ်းမှာကိုရောရှင်ဟာတို့နဲ့မရှိပါလားစိတ်ကင်းပြီးနာကျင်မှုနဲ့ခံပြမှုရဲ့သတို့ကဲတော်လင်းဖြစ်မဲ့သွားကိုရောရှင်ကိုမေ့ပြစ်ထားခဲ့တယ်လူဘဝဟာကံလေတပွေလိုပဲI love those who've been, who've been
ဘယ်တော့မှမမြဲပါဘူးခေါလုံးပြလမ်းကလေးရှိတဲ့ကိုရောကိုစအားကိုပါသာရာအေးချမ်းတော့တလန်းI'm not afraid to be alone.